ตัวนี้สนิทกันเนาะมะก้องหลูเวปุ่ยเปลี่ยนเลยแค่ชาดิจะเขียนอาณาเต็งเกเรปกโกรีมาดีไปเลยต้ายปีตะก็กบ้าอีเนี่ยเสร็จเสร็จเนี่ยขามาย่อเล่ชิมามะก้องหลูเส้นไม่เปลี่ยนหลูปิดหลูรู้ว่าแหละดิโมคราซีสนิทกูลูลาหลูหมายเป้สับปิ๊ดเชิงแค่ชาดิถ้าอยู่นอกเปลี่ยนเลยปิดตัวมาเต็งดิไม่ผิดดิสรุปมะก้องมุซอนิปองเมียวซาเลยลุกแค่ปิ๊ดตีนี่ปิ๊ดเนี่ยแล้ว ก้องเนี่ยสิเนี่ยมีอาการกระบายเนี่ยแหละสิ่งที่เมื่อมีมาปีตุปีตาดิอารมณ์เนี่ยเสนาเลยที่มุกฤษณ์เนี่ยมีอาการอะไรอยู่เฉยเต็มยอดเด็ดสิ่งที่กูจูซ่ายงแข่งเงี้ยจะปีมาได้ยุบยังเช่นนั้นจะรู้ไม่ใช่ลงมาจะรู้ปฏิบัติการเกี่ยวกับลงมาอุ้มดีบ่าวอ่ะมองดีอ่ะมาเลยเสียสูจีลองเปลี่ยนเจมูลงมาไม่เปลี่ยวอ่ะกูมีเนี่ยได้ไหมปีตุรีอารมณ์เนาะกูว่างเปล่าเวลาเลยบ้ามาอยู่ยงยิ่งเจนเนี่ยเจนพ
်မကြိုက်ဘူးဆိုတော့ထုတ်ပြောခွင့်ရှိရမှာပေါ့ဟုတ်တယ်နော်အဲ့တော့အားလုံးလည်းပါဝင်နေပြီဆိုတော့ကျွန်တော်ဒီလူငယ်တွေတော့ကလေးတွေရဲ့အနာဂတ်တိုင်းပြည်ရဲ့အနာဂတ်ကိုဒီလူငယ်တွေပြည်သူတွေကပဲထူးဆင်နေကြတယ်ဆိုတာကနိုင်ငံအတွက်ကောင်းတဲ့အလားလားဟောအဓိကတော့ကျမ်းမပဲပဲငင်းငင်းချမ်းချမ်းနဲ့ဆန္ဒပေါ်ထုတ်ပြီးတော့ကျွန်တော်လိုချင်တဲ့အနာဂတ်ကိုဆက်သွားမှာဖြစ်ပါတယ်အဲ့တော့ဟိုရိုက်ချိုးခံလိုက်ရတယ်လို့ဆိုတော့ကျွန်တော်ကဟိုပန်းနိုင်ကိုချီတက်နေကြညင်ညွတ်နေတယ်စီးလုံးနေငင်းချမ်းနေအဲ့တည်းကျွန်တော်အနေနဲ့ဒါယုံကြည်ပါတယ်အားရစရာကောင်းပါတယ်အဲ့တော့ဆက်ပြီးတော့ဒီပုံစံတိုင်းပဲအင်းအားတွေကိုလိုတဲ့နေရာမှာအသုံးချပြီးဘယ်သူမှမထိခိုက်တော့ငင်းချမ်းသောဆန္ဒပေါ်ထုတ်ခြင်းနဲ့ဆက်လုပ်ပါလူတွေအများကြီးပဲဗျာပြည်သူများစုရဲ့ဆန္ဒဗျာပေါ်ထုတ်နေကြပြီပဲဗျာတိုင်းပြည်ကိုတကယ်ချစ်လားတကယ်ကောင်းစေချင်တာအဲ့တော့တွေးပါကျွန်တော်ပါဇက်ကပြောနေလို့မတိုင်းပြည်ကိုတကယ်ချစ်တာတကယ်ကိုတိုးတက်စေချင်တာအများကိုတကယ်ကိုစိတ်ချမ်းသာစေချင်သလားဖြေရှားပါငင်းချင်းချင်းဖြေရှားကြည့်ပါတွေးပါလေအစိုးရအကောင်းပါဆန္ဒပြတဲ့နေရာတွေမှာလူသိမ်းချီပြီးဒီနေ့18သိန်းလောက်ဆန္ဒပြတယ်လို့ဆိုကျွန်တော်အဲ့ထဲမှာပါဝင်ခဲ့တယ်ပြီးအမိုက်တစားမချင်ရံဖြစ်တာမရှိမူယူတောက်စားပြီးတော့လောက်ကြတဲ့လူမပါလူငယ်တွေတိတ်ညင်ညွတ်တယ်ဒါဆိုတာပဲဆိုတော့အဲ့ဒါနိုင်ငံတိဆောက်မှုတို့ကတိတ်အရေးကြီးတဲ့ခွန်အားပါအဲ့တော့ကျွန်တော်စကားချုပ်ကတော့ကျွန်တော်ခုဘာလို့လုပ်လဲကျွန်တော်ပြည်သူပါပြည်သူတွေကပြည်သူမို့လို့ပြည်သူအများစုဆန္ဒကျွန်တော်ဆန္ဒပေါ်ထုတ်ပါတယ်အဲ့တော့အခုလက်ရှိရှိနေတဲ့ညင်ညွတ်မှုနဲ့ခွန်အားနဲ့ဆိုရင်ကျွန်တော်နိုင်ငံကကမ္ဘာမှာမျက်နှာမငယ်တိုင်းပြည်ဖြစ်အောင်ညညချင်းစီလုံးချင်းကအကုန်လုံးကိုကျော်ဖြတ်နိုင်ပါတယ်အဲ့တော့အားလုံးညညပါစီလုံးပါခင်ဗျာ